အင်္ဂလာပါရှင်2024ခုနှစ်ဇူလိုင်လ17ရက်နေ့အတွက်မိုးလေဝသနဲ့ဆလားပေတန်းသတင်းများကိုနေပြီးတော့မိုးလေဝသနဲ့ဆလားပေတန်းညွှန်ကြားမှုအစီအစဉ်မှထုတ်ပြန်ကြေညာပါမယ်ရှင်။လွန်ခဲ့တဲ့24နှစ်ရဲ့အတွင်းကမြို့လာရွာသွန်းခဲ့တဲ့မသားဖွယ်ရာမိုးချင်းများမှာရှီမြို့မှာ 4.61 လက်မစစ်တွေမြို့မှာ 3.15 လက်မပိုင်ကြုံမြို့မှာ3လက်မခန်းဒီမြို့မှာ 2.68 လက်မကြောက်ဖြူမြို့မှာ 2.19 လက်မထဝယ်မြို့မှာ 2.38 လက်မဖန်မြို့နယ်သိန်းစရမြို့တို့မှာ 2.31 လက်မစီကျောင်းကုန်းမြို့မှာ 1.69 လက်မနဲ့ပြီးလင်းမြို့မှာ 1.69 လက်မတို့တိုင်ထွာရရှိခဲ့ပါတယ်ဒီကနေ့နေ့လယ်တနာရီဝယ်ချိန်မိုးလေဝသကြိုးတုမှာဖန်ပြရှိတဲ့ပုံရကက်ကလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တို့မှာတိမ်ထူထပ်နေပါတယ်မြန်မာနိုင်ငံပေါ်မှာကတော့ရခိုင်ပြည်နယ်ပဲခူးတိုင်းဒေသကြီး၊ရန်ကုန်တိုင်းဒေသကြီး၊အေရဝတီတိုင်းဒေသကြီး၊ကရင်ပြည်နယ်၊မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာမိုးထိပ်တောင်များဖြစ်ထွန်းလျက်ရှိပြီးကြမ်းတိုင်းဒေသကြီးနဲ့ပြည်နယ်များမှာတိမ်သည်သည်မှတိမ်ထူထပ်နေပါတယ်။ဒီကနေ့မြေပြင်မိုးလေဝသအခြေအနေပြလေဖျားတူမြေများပုံစံအရမြို့ဝကျွန်းပေါ်မုံတမကွေမွန်တင်းနိုင်ကင်မရာတစ်လျှောက်တို့မှာမုတ်တုံလင်အာတင်တင်မှအားကောင်းနေပါတယ်။အခုဆက်လက်ပြီးပင်္ဂလာပင်လယ်အော်အခြေအနေများကိုတင်ပြပါမယ်ရှင်။ပင်္ဂလာပင်လယ်အော်အခြေအနေမှာကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တောင်ပိုင်းတို့မှာမုတ်တုံလင်အာတင်တင်မှာအားကောင်းနေပြီးကြံဘင်္ဂလားပင်လယ်အော်မှာမုတ်တုံလင်အာတင်တင်ရှိနေပါတယ်မြန်မာပင်လယ်ပြင်မှာမြဝချွန်ပေါ်မုတ်တမကွေမွန်တနင်းတိုင်းကဲရန်ရှောင်းနဲ့ကံလုံပင်လယ်ပြင်တို့မှာတခါတရံမုတ်တလေးပင်များကြာရောက်ပြီးလှိုင်းတင်တင်မှာလှိုင်းစီနိုင်ပါတယ်မုတ်တလေးပင်ကြစဉ်ရေပြင်းပြင်းလေးဟာတနအီကိုမိုင်30မှ35မိုင်အထိတိုက်ခတ်နိုင်ပါတယ်လိုင်းမြေမှာမြဝချုံပေါ်မုံတမကွေမွန်တင်းနိုင်ကံရွှေရှောင်းနဲ့ကံလွန်ပင်လယ်ပြင်တို့မှာ9ပေမှာ9ပေကန်းရှိနိုင်ပါတယ်။ကျဲမြမပင်လယ်ပြင်မှာလိုင်းတင်းတင်းရှိပါမယ်။လိုင်းမြေမှာရခိုင်ကံရွှေရှောင်းနဲ့ကံလွန်ပင်လယ်ပြင်တို့မှာ9ပေမှာ9ပေကန်းရှိနိုင်ပါတယ်။နှက်ဖြံမန်းထီခမန်းချံများအနေနဲ့ကတော့ချင်းပြည်နယ်နဲ့ကယားပြည်နယ်တို့မှာနေရာကျကျမကွေးတိုင်းဒေသကြီးမှာနေရာဆိတ်ဆိတ်နဲ့ကချင်ပြည်နယ်၊စကိုင်းတိုင်းဒေသကြီး၊ရှမ်းပြည်နယ်၊မန္တလေးတိုင်းဒေသကြီး၊နေပြည်တော်၊ရခိုင်ပြည်နယ်၊အေရဝတီတိုင်းဒေသကြီး၊ပဲခူးတိုင်းဒေသကြီး၊ရန်ကုန်တိုင်းဒေသကြီး၊ကရင်ပြည်နယ်၊မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာအနှံ့အပြားမိုးထချုံရွာပြီးရခိုင်ပြည်နယ်၊အေရဝတီတိုင်းဒေသကြီး၊ကရင်ပြည်နယ်၊မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာကွက်၍မိုးကြီးနိုင်ပါတယ်အခုဆက်လက်ပြီးမနက်ဖြန်အတွက်တိုင်းဒေသကြီးနဲ့ပြည်내များရဲ့မျိုးကြီးများအလိုက်ဖြစ်ပေါ်နိုင်တဲ့မိုးလေဝသနဲ့ဇာတ်ပြန်ခမန်းချက်များကိုတင်ပြပါမယ်ရှင်
ပြည်တော်နယ်နေအတွက်မနက်ဖြန်နေ့တိမိုးလေဝသချက်နေခန့်မှန်းချက်မှာမိုးတစ်ကြိမ်နှစ်ကြိမ်ထိဆုံးရပါမယ်အမြင့်ဆုံးပူချိန်မှာ37ဒီဂရီဆယ်စီယပ်90ဒီဂရီဖာရန်ဟိုက်နဲ့အနည်းဆုံးပူချိန်မှာ25ဒီဂရီဆယ်စီယပ်86ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်ရန်ကုန်မြို့နယ်နေအတွက်မနက်ဖြန်နေ့တိမိုးလေဝသချက်နေခန့်မှန်းချက်မှာနေရာကွက်ကြောင်းမိုးတစ်ကြိမ်ရပါမယ် အမြင့်ဆုံးပူချိန်မှာ35ဒီဂရီဆယ်စီယပ်90ဒီဂရီဖာရန်ဟိုက်နဲ့အနည်းဆုံးပူချိန်မှာ25ဒီဂရီဆယ်စီယပ်86ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်နေအတွက်မနက်ဖြန်နေ့တိမိုးလေဝသချက်နေခန့်မှန်းချက်မှာလည်းနေရာကွက်ကြောင်းမိုးတစ်ကြိမ်ရပါမယ်။အမြင့်ဆုံးပူချိန်မှာ33ဒီဂရီဆယ်စီယပ်60ဒီဂရီဖာရန်ဟိုက်နဲ့အနည်းဆုံးပူချိန်မှာ26ဒီဂရီဆယ်စီယပ်89ဒီဂရီဖာရန်
ဒီနေ့ကျွန်တော်တို့ရဲ့အတွင်းရှင်မြွေရဲ့စိုးရိမ်မှတ်အောင်လေးပဲခွဲကန်တရားသုံးဆယ်စင်တီမီတာမှာရောက်ရှိနေပါတယ်။ အဆိုပါမြေဟာနောက်၃ရက်အတွင်းရှင်မြွေရဲ့စိုးရိမ်မှတ်အောင်လေးပဲခွဲကန်တရားသုံးဆယ်စင်တီမီတာမှာရောက်ရှိနေပါတယ်။အဆိုပါမြေဟာနောက်၃ရက်အတွင်းရှင်မြွေရဲ့စိုးရိမ်မှတ်အောင်၃ပေခွဲကန်တရားတစ်ဆယ်စင်တီမီတာမှာရောက်ရှိနေပါတယ်။အဆိုပါမြေဟာနောက်၃ရက်အတွင်းရှင်မြွေရဲ့စိုးရိမ်မှတ်တို့ရောက်ရှိနိုင်ပါတယ်။ဒီကနေ့နေ့လည်းမြန်မာစံတော်ချိန်၁၂:၀၀ချိန်တိုင်းထွားကြရအောင်။အရာဝတီမြေ
ဒီကနေ့နေ့လည်းမြန်မာစံတော်ချိန်12နာရီခွဲချိန်တိုင်းထွားကြရာအရောက်ပိုင်းမှာ ဒီကနေ့နေ့လည်းမြန်မာစံတော်ချိန်12နာရီခွဲချိန်တိုင်းထွားကြရာအရောက်ပိုင်းမြေဟာဇလုံမြို့မှာရှင်မြို့ရဲ့စိုးရိမ်မှအောက်၄ဘီကန်135စင်တီမီတာမှာရောက်ရှိနေပါတယ်အဆိုပါမြေဟာနောက်၃ရက်အတွင်းရှင်မြို့ရဲ့စိုးရိမ်မှတ်တို့ရောက်ရှိနိုင်ပါတယ်ဒီကနေ့နေ့လည်းမြန်မာစံတော်ချိန်12နာရီခွဲချိန်တိုင်းထွားကြရာငုံမြေဟာ95မြို့မှာရှင်မြို့ရဲ့စိုးရိမ်မှအောက်၄ဘီကျော်ကန်135စင်တီမီတာမှာရောက်ရှိနေပါတယ
တို့ဖြစ်ပါပြီမင်းဘူးမျိုးနဲ့ဟင်္ဒရာမျိုးနဲ့ဆလုံမျိုးနဲ့စိတ်သားမျိုးနဲ့ငတိုင်းချောင်းမျိုးများအတွင်ရှိရေကန်အနီနဲ့မြေနေပိုင်းနေထိုင်သူများအနေဖြင့်အထူးသတိပြုနေထိုင်ကြပါယံအကြံပြုအပ်ပါတယ်ခြေကြီးမှုအခြေအနေတွင်အရာဝတီမြေစိုးရိမ်မှန်နိုင်တည်ရှိနေမှုအခြေအနေဒီကနေ့နေ့လည်းမြန်မာစံတော်ချိန်တနအိုင်ွယ်ချိန်တိုင်းထွားကြရအရာဝတီမြေဟာဗမော်မျိုးမှာ 1350cmတို့ရောက်ရှိနေပြီရှင်မျိုးရဲ့စိုးရိမ်မှန်1950cmအောက်သို့ပြန်လည်ကျဆင်းပြီးဖြစ်ပါတယ်ဒီကနေ့နေ့လည်းမြန်မာစံတော်ချိန်တနအိုင်ွယ်ချိန်တိုင်းထွားကြရအရာဝတီမြေဟာရွှေကူမျိုးမှာရှင်မျိုးရဲ့စိုးရိမ်မှန်အထက်သို့တပေကန် 33cmကျော်လွန်ရောက်ရှိနေပါတယ်အဆိုပါမြေဟာနောက်နှစ်ရက်အတွင်းစိုးရိမ်မှန်အောက်သို့ပြန်လည်ကျဆင်းနိုင်ပါတယ်ဒီကနေ့နေ့လည်းမြန်မာစံတော်ချိန်တနအိုင်ွယ်ချိန်တိုင်းထွားကြရအရာဝတီမြေဟာကတားမျိုးမှာရှင်မျိုးရဲ့စိုးရိမ်မှန်အထက်သို့တပေကန် 40cmကျော်လွန်ရောက်ရှိနေပါတယ်အဆိုပါမြေဟာနောက်တရက်အတွင်းပေဝက်ခန့်ကျဆင်းလာနိုင်ပြီရှင်မျိုးရဲ့စိုးရိမ်မှန်အထက်ဆက်လက်တည်ရှိနိုင်ပါတယ် ဒီကနေ့နေ့လည်းမြန်မာစံတော်ချိန်တနအိုင်ွယ်ချိန်တိုင်းထွားကြရအရာဝတီမြေဟာမန္တလေးမြို့မှာရှင်မျိုးရဲ့စိုးရိမ်မှန်အထက်သို့တပေခွဲကန် 48cmကျော်လွန်ရောက်ရှိနေပါတယ်အဆိုပါမြေဟာနောက်တရက်အတွင်းသုံးလမခန့်ကျဆင်းလာနိုင်ပြီရှင်မျိုးရဲ့စိုးရိမ်မှန်အထက်ဆက်လက်တည်ရှိနိုင်ပါတယ်ဒီကနေ့နေ့လည်းမြန်မာစံတော်ချိန်တနအိုင်ွယ်ချိန်တိုင်းထွားကြရအရာဝတီမြေဟာစကိုင်းမြို့မှာရှင်မျိုးရဲ့စိုးရိမ်မှန်အထက်သို့တပေခွဲကန် 49cmကျော်လွန်ရောက်ရှိနေပါတယ်အဆိုပါမြေဟာနောက်တရက်အတွင်းသုံးလမခန့်ကျဆင်းလာနိုင်ပြီရှင်မျိုးရဲ့စိုးရိမ်မှန်အထက်ဆက်လက်တည်ရှိနိုင်ပါတယ်ဒီကနေ့နေ့လည်းမြန်မာစံတော်ချိန်တနအိုင်ွယ်ချိန်တိုင်းထွားကြရအရာဝတီမြေဟာမြေမှုမျိုးမှာရှင်မျိုးရဲ့စိုးရိမ်မှန်အထက်သို့တပေခွဲကန် 44cmကျော်လွန်ရောက်ရှိနေပါတယ်အဆိုပါမြေဟာနောက်တရက်အတွင်းသုံးလမခန့်မြင့်တက်လာနိုင်ပြီရှင်မျိုးရဲ့စိုးရိမ်မှန်အထက်ဆက်လက်တည်ရှိနိုင်ပါတယ်ဒီကနေ့နေ့လည်းမြန်မာစံတော်ချိန်တနအိုင်ွယ်ချိန်တိုင်းထွားကြရအရာ
အာဝရီမြေဟာပခုတ်ကူမြို့မှာရှင်မြို့ရဲ့စွန့်ရင်မအထက်သို့90ကွယ်ခန့်84စင်တီမီတာကျော်လွန်ရောက်ရှိနေပါတယ်။အဆိုပါမြေဟာနောက်တရက်အတွင်းတပိခန့်မြင့်တက်လာနိုင်ပြီးရှင်မြို့ရဲ့စွန့်ရင်မအထက်84ဒီရှိနိုင်ပါတယ်။ဒီကနေ့နေ့လည်းမြန်မာစံတော်ချိန်တနအိုင်ခွဲချိန်တိုင်းထွားကြရာအာဝရီမြေဟာ95မှာ ရှင်မြို့ရဲ့စွန့်ရင်မအထက်86တုံးပေခွဲကံ136စင်တီမီတာကျော်လွန်ရောက်ရှိနေပါတယ်။အဆိုပါမြေဟာနောက်တရက်အတွင်းတပိခန့်မြင့်တက်လာနိုင်ပြီးရှင်မြို့ရဲ့စွန့်ရင်မအထက်86ဒီရှိနိုင်ပါတယ်။ချင်းတွင်မြေစွန့်ရင်မနိုင်ဒီရှိနေမှုအခြေအနေဒီကနေ့မနက်မြန်မာစံတော်ချိန်6:00ခန့်တိုင်းထွားကြရာချင်းတွင်မြေဟာခန်းဒီမြို့မှာရှင်မြို့ရဲ့စွန့်ရင်မအထက်တို့9ပေခွဲကျော်ကံ136စင်တီမီတာကျော်လွန်ရောက်ရှိနေပါတ
ရေမှန်အထက်ဆက်လက်တည်ရှိနိုင်ပါတယ်။ဒီကနေ့နေ့လည်းမြန်မာစံတော်ချိန်တနအိခွဲချိန်တိုင်းထွားစေရာချင်းနှမြေဟာဟောင်မလီမြို့မှာရေမြို့ရဲ့စွန့်ရေမှန်အထက်သို့၅ဘေးခွဲကျော်ကန်184စင်တီမီတာကျော်လွန်ရောက်ရှိနေပါတယ်။အဆိုပါမြေဟာနောက်တရက်အတွင်းတပေကန်ကြာဆင်းလာနိုင်ပြီးရေမြိုရဲ့စွန့်ရည်မှန်အထက်ဆက်လက်တည်ရှိနိုင်ပါတယ်။ဒီကနေ့နေ့လည်းမြန်မာစံတော်ချိန်12နာရီခွဲချိန်တိုင်းထွားချက်အရချင်းမြေဟာဖောက်ပြင်းမြို့မှာရေမြိုရဲ့စွန့်ရည်မှန်အထက်သို့10ဘေးခွဲကန်259စင်တီမီတာကျော်လွန်ရောက်ရှိနေပါတယ်။အဆိုပါမြေဟာနောက်တရက်အတွင်းပေဝက်ခန့်ကြာဆင်းလာနိုင်ပြီးရေမြိုရဲ့စွန့်ရည်မှန်အထက်ဆက်လက်တည်ရှိနိုင်ပါတယ်။ဒီကနေ့နေ့လဲမြန်မာစံတော်ချိန်တနအိခွဲချိန်တိုင်းထွန်ချက်အရချင်းမြေဟာမော်လိုက်မြို့မှာရေမြို့ရဲ့စွန့်ရည်မှတ်ထက်သို့ကိုဗေခွဲကန်286စင်တီမီတာကျော်လွန်ရောက်ရှိနေပါတယ်။အဆိုပါမြေဟာနောက်တရက်အတွင်းပေဝက်ခန့်ကျဆင်းလာနိုင်ပြီးရေမြို့ရဲ့စွန့်ရည်မှတ်အထက်ဆက်လက်တည်ရှိနိုင်ပါတယ်။ဒီကနေ့နေ့လဲမြန်မာစံတော်ချိန်တနအိခွဲချိန်တိုင်းထွန်ချက်အရချင်းမြေဟာကလေးဝါမြို့မှာရေမြို့ရဲ့စွန့်ရည်မှတ်ထက်သို့9ဘေးကန်216စင်တီမီတာကျော်လွန်ရောက်ရှိနေပါတယ်။အဆိုပါမြေဟာနောက်တရက်အတွင်းပေဝက်ခန့်ကျဆင်းလာနိုင်ပြီးရေမြိုရဲ့စွန့်ရည်မှတ်အထက်ဆက်လက်တည်ရှိနိုင်ပါတယ်။ဒီကနေ့နေ့လည်းမြန်မာစံတော်ချိန်တနအိခွဲချိန်တိုင်းထွားချက်အရချင်းမြေဟာမိကင်းမြို့မှာရေမြိုရဲ့စွန့်ရည်မှတ်အထက်သို့6ဘေးကျော်ကန်190စင်တီမီတာကျော်လွန်ရောက်ရှိနေပါတယ်။အဆိုပါမြေဟာနောက်တရက်အတွင်းသုံးလမခန့်ကျဆင်းလာနိုင်ပြီးရေမြိုရဲ့စွန့်ရည်မှတ်အထက်ဆက်လက်တည်ရှိနိုင်ပါတယ်။ဒီကနေ့နေ့လဲမြန်မာစံတော်ချိန်တနအိခွဲချိန်တိုင်းထွားစေရချင်းမြေဟာမုံရမျိုးမှာရေမျိုးရဲ့စိုးရည်မှတ်ထက်သို့3ဘေးခွဲကန်120စင်တီမီတာကျော်လွန်ရောက်ရှိနေပါတယ်။အဆိုပါမြေဟာနောက်တရက်အတွင်းပေဝက်ခန့်မြင့်တက်လာနိုင်ပြီးရေမျိုးရဲ့စိုးရည်မှတ်အထက်ဆက်လက်တည်ရှိနိုင်ပါတယ်။ဒေါက်တာဝရီမြင့်စိုးရည်မှတ်နိုင်တည်ရှိနေမှုအခြေအနေဒီကနေ့နေ့လဲမြန်မာစံတော်ချိန်တနအိခွဲချိန်တိုင်းထွားစေရဒေါက်တာဝရီမြင့်ဟာမြင့်ငယ်မြို့မှာရေမျိုးရဲ့စွန့်ရည်မှန်အထက်သို့တပေခွဲကျော်ကန်53စင်တီမီတာကျော်လွန်ရောက်ရှိနေပါတယ်။အဆိုပါမြင့်ဟာနောက်တရက်အတွင်းသုံးလမခန့်ကျဆင်းလာနိုင်ပြီးရေမျိုးရဲ့စွန့်ရည်မှန်အထက်ဆက်လက်တည်ရှိနိုင်ပါတယ်။အကြံပြုချက်တို့ဖြစ်ပါ၍ရွှေကူမြို့နယ်၊ကတာမြို့နယ်၊သပိတ်ချင်းမြို့နယ်၊စကိုင်းမြို့နယ်၊မြင်းမူမြို့နယ်၊ပခောက်ကူမြို့နယ်၊ညောင်မြို့နယ်၊ခန္ဒီမြို့နယ်၊ဟောင်မလီမြို့နယ်၊ဖောင်းပြင်းမြို့နယ်၊မော်လိုင်းမြို့နယ်၊ကလေးဝါမြို့နယ်မင်းကင်းမြို့နယ်မုံရွာမြို့နယ်မန္တလေးမြို့နယ်မြင်းငယ်မြို့အတွင်းရှိမြေကန်အနီးနယ်မြေနေပိုင်းနေထိုင်သူများအနေဖြင့်အထူးသတိပြုနေထိုင်ကြပါရန်အကြံပြုအပ်ပါတယ်။အခုဆက်လက်ပြီးဇူလိုင်လဒုတိယဆယ်ပတ်အတွက်မိုးလေဝသနဲ့ဆလားဗီယန်ခမန်းချက်များကိုတင်ပြပါမယ်ရှင်။ဘင်္ဂလားပလယ်ော်အခြေအနေမှာဘင်္ဂလားပလယ်ော်မှာလီဖီးယားနဲ့ရေဝန်တကြိမ်ဖြစ်ပေါ်နိုင်ပါတယ်။အနောက်တောင်ဘက်သုံးလီဟာကပလီပလယ်ပြင်နဲ့ဘင်္ဂလားပလယ်ော်တို့မှာအာတင်တင်မှအကောက်နိုင်ပါတယ်။မွေးရတော်နိုင်မှုအခြေအနေခံမှန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်၊စကိုင်းတိုင်းဒေသကြီးနယ်၊ချင်းပြည်နယ်တို့မှာရွာသွန်းမြက်ခန့်နဲ့ကြံတိုင်းဒေသကြီးနယ်ပြည်နယ်များမှာရွာသွန်းမြက်ထပ်ပေါ်နိုင်ပြီးမိုးထစ်ချုံရွာနိုင်ပါတယ်။မိုးရွာရဲများအနေနဲ့ကတော့စကိုင်းတိုင်းဒေသကြီးရောက်ပိုင်းမန္တလေးတိုင်းဒေသကြီးနယ်၊မကွေးတိုင်းဒေသကြီးတို့မှာ3ရက်မှ6ရက်ခန့်နဲ့ကြံတိုင်းဒေသကြီးနယ်ပြည်နယ်များမှာ9ရက်မှ10ရက်ခန့်မိုးထစ်ချုံရွာနိုင်ပါတယ်။ဒီအခြေအနေခမန်းချက်အနေနဲ့ကတော့2024ခုနှစ်ဇူလိုင်လဒုတိယဆယ်ပတ်အတွင်းအေယာဝတီမြို့ဟာပခောက်ကူမြို့ညောင်မြို့ချောင်းမြို့မင်းဘူးမြို့နဲ့မကွေးမြို့တို့မှာတပေကွဲမှာ3ဘေးကွဲခန့်နဲ့အောက်လမြို့ပြီးမြို့စိတ်တာမြို့ဟင်္တရာမြို့နဲ့ဇလုံးမြို့တို့မှာ4ဘေးမှာ6ဘေးခန့်လက်ရှိရေမှတ်များအထက်မြင့်တက်လာနိုင်ပြီးမြစည်းနာမြို့ဗမော်မြို့ရွှေကူမြို့ကတာမြို့တပိတ်ချင်းမြို့မန္တလေးမြို့စကိုင်းမြို့နဲ့မြင်းမူမြို့တို့မှာ9ဘေးမှ9ဘေးခန့်လက်ရှိရေမှတ်များအောက်ကျဆင်းလာနိုင်ပါတယ်။
ချင်းရွှေမြေဟာမင်းကြီးမြို့ကဏီမြို့နဲ့မုံရွာမြို့တို့မှာတပိမှတပိခွဲကန်လက်ရှိရေမှများအထက်မြင့်တက်လာနိုင်ပြီးခန္ဒီမြို့ဟုံမလင်းမြို့ဖောင်းပင်မြို့မော်လိုင်းမြို့နဲ့ကလေးဝါမြို့တို့မှာ12ပိမှ14ပိကန်လက်ရှိရေမှများအောက်ကျဆင်းလာနိုင်ပါတယ်စစ်တောင်မြေဟာတောင်ငူမြို့နဲ့မတောင်မြို့တို့မှာ2ပိကန်စီရွှေချင်းမြေဟာရွှေချင်းမြို့မှာ2ပိကန်ပဲခူးမြေဟာစောင်းတူမြို့မှာ2ပိကန်နဲ့ပဲခူးမြို့မှာ5ပိကန်တန်လွင်မြေဟာဖအံမြို့မှာ2ပေခွဲကန်တောင်ရင်မြေဟာမြဝတီမြို့မှာ2ပေခန်ငဝံမြေဟာငတိုင်းချောင်းမြို့မှာ5ပေခန်နဲ့တာပေါင်းမြို့နဲ့ပသိမ်မြို့တို့မှာ2ပေမှာ3ပေခန်တွုံးမြေဟာမအူပင်မြို့မှာ2ပေခွဲကန်နဲ့ဘီလင်းမြေဟာဘီလင်းမြို့မှာ3ပေခန်လက်ရှိရေမှများအထံမြင့်တက်လာနိုင်ပြီးမြေတာမြေဟာကလေးမြို့မှာ2ပေခွဲကန်ဒုထဝရီမြေဟာတီဘောမြို့နဲ့ရွှေစာရံတို့မှာ2ပေမှာ2ပေခန်နဲ့ရင်ငယ်မြို့မှာ9ပေကန်လက်ရှိရေမှန်များအောက်ကျဆင်းလာနိုင်ပါတယ်အခုတင်ပြခဲ့တာကတော့ဒီကနေ့မိုးလက်2နာရီချိန်ထုတ်ပြန်တဲ့မိုးလေဝသနဲ့ဇလားဗီယာသတင်းများနဲ့ဇူလိုင်လဒုတိယဆယ်ရက်ပတ်အတွက်မိုးလေဝသနဲ့ဇလားဗီယာခန့်မှန်းချက်များပဲဖြစ်ပါတယ်ကိုစိတ်နှပြကျန်းမာချမ်းသာကြပါစေရှင်